စားစရာလေးတစ်ခုကြောင့်မလို့ရံဖြစ်ကြရရှိတယ်ခေါင်းဆဲကြောင့်တစ်ခုကြောင့်မလို့အဲတယောက်နဲ့တယောက်ပြတ်တက်တဲ့အထိအဆင့်နေအထိဖြစ်ကြရရှိတယ်ဆိုပြီးတော့တော်တော်ချင်းစိတ်သက်တွေတော်တော်ပြိုယွင်းတာပါဒီတမမူစီးတဲ့ဘက်ကဘီးရပဲနင်းတာနင်းတော့အဲ့အပေါ်ကအမိုးနဲ့ခေါင်းနဲ့ဒီလိုမျိုးရိုက်ပြီးတော့မှဒီမျက်လုံးလေးပါလေဆိုထွက်เดี๋ยวเดี๋ยวมาเดี๋ยวคุณล่ะอะไรไม่มีล่ะบ้าด่าครับอะคือด่า A เป็ดตั้วจิเอยะไข่เป็ดตั้วจิมั้ยผมอ่ะอะคือ A ง่ะโหฉินนี่ก้าวนี่บีบ่เนาะ A ฉินนี่ก้าวนี่บีดีจ้าเนี่ยมา A อ่ะเนาะแต่ตองกุ๊กโกบาเสร็จปิ๊อเบี้ยนะบ่เนาะเออจ้ะแล้วตองกุ๊กมาซากะงาชื่อเยပြန်အမ်းမှာတကယ်ပြောရင်တိုင်းစစ်ဌာနချုပ်တိုင်းစစ်ဌာနချုပ်တိုင်းစစ်ဌာနချုပ်တက်တရလည်းမနေဘူးကွာအဲဒါတက်တယ်ဆိုရင်အများကြီးပဲအဲတောင်ကုန်းမှာဆိုရင်ဓာက9ရဲ့အဲ346ရဲ့544ရဲ့ဒါတင်းတင်းရှိတယ်ဟိုမှာဆိုရင်ဒါအမ်းမှာဆိုရင်တိုင်းစစ်ဌာနချုပ်ရှိတယ်အမ်းတော့အများကြီးပေါ့အများကြီးပဲသူလေယုံတက်တယ်လေယုံတက်တယ်ရှိတယ်ဆေးဆက်သွဲရေးဘီဟုတ်ဘီလာစာဆီလနဲ့ပစ္စည်းတက်တို့ဟုတ်တယ်စာရ919ပြီးရင်တော်တို့တိုက်စီးတို့တိုက်စီးတို့အဲအဲ့ထက်ဆိုရင်ဒါတိုက်စီးတို့ပါကိုရောက်သွားပြီအဲခမရဒါ303လို့ရသွားပြီအဲဆေးရုံလည်းရသွားပြီအဲလက်လက်ဆာ905လည်းရသွားပြီရသွားပြီဆိုတော့အဲ့ဒီရသွားတဲ့ဟာရဲ့အကျိုးဆက်အခုဘာဖြစ်လဲဆိုတော့ဟိုကဆေးရုံရသွားတာဖြစ်တဲ့အတွက်အဲ့မှာဆေးကူးကတိုင်ပတ်နေတယ်ကောင်းလေတိုင်ပတ်တော့အန်းကနေပြီးတော့သူကမကွေးဘူးဒါဒဏ်ရာရတဲ့ဟိုဦးနာကြိုကန်းနေပေါ့နော်အဲအဲ့ကောင်နေကိုဒါမကွေးဘူးသူကလေနဲ့ MI family နဲ့ပို့တယ်ပေါ့နော်34ယောက်အမေဟိုရောက်တော့ရှောသွားတယ်ပေါ့နော်ဝမ်းသာကြပဲပေါ့နော်အဓိကဆေးကုတရင်းမှာပါတော်တော်ချင်းနေဆိုးနေတယ်ဒါရှေ့ပိုင်းကလာတွေမှာเนี่ยလာပေါင်းများစွာပိတ်ဆို့ထားတော့ချို့နေရာတွေမှာဆိုရင်ဒဏ်ရာတွေကပုတ်သွားတယ်အဲချို့နေရာတွေမှာအစာတွေငတ်ပြတ်ပြီးတော့ဒေကုန်ကြတယ်အဲအဲ့လောက်တွေဒီဒါစစ်တပ်ဘက်ကတော်တော်ချင်းနေဆိုးနေတာအခုဒါ A ကအန်းကိုတိုက်တယ်အဲပြီးတော့အန်းခဏနားတဲ့ချိန်မှာတောင်ကုတ်ကိုတိုက်တယ်တောင်ကုတ်ခဏရက်ပြီးတော့အန်းကိုပြန်တိုက်တယ်အဲ့လိုပုံစံမျိုးနဲ့တိုက်ဆင်ဖွင့်နေတာပေါ့နော်တကယ်ပြောရင်ကဲလေးစားဖို့ကောင်းတယ်နော်ဟိုစစ်ဌာနချုပ်တွေကြီးပဲဒါတမဌာနချုပ်ဆိုလဲဒါဌာနချုပ်ကြီးပေါ့နော်ဟိုကလည်းတိုင်းစစ်ဌာနချုပ်ဆိုလဲဌာနချုပ်ကြီးအဲဥစ္စာနှစ်ခုလုံးကိုတပြိုင်တည်းစော်နေတာစော်နေတော့စစ်တပ်ဘက်ကအခုဆိုရင်သူကလေချောင်းကနေပြီးတော့ဒါဘုံကျဲတဲ့ဟာကိုအဲယာနဲ့ချီပြီးတော့ချနေတာပေါ့နော်ဒီရက်တွင်းမှာတောင်ကိုရောအန်ဟောပေါ့နော်ယာနဲ့ချီပြီးတော့ချနေတာပြီးတော့အဲဒီအေးဘက်ကနည်းနည်းလောကကန်ရခက်တာခုနလိုဒေသခံပြည်သူတွေပေါ့နော်စစ်တပ်ကအဲ့လိုနေရာတွေကနေချီပစ်တယ်ဒီဘက်ကပြန်ပစ်မယ်ဆိုရင်ဒေသခံတွေထိနိုင်တယ်ဗောနော်အပြီးတော့ကျတော့ဒေသခံပြည်သူတွေရှိတဲ့နေရာမျိုးတွေကိုလည်းစစ်တပ်ကမရှောင်ဘုံကျဲတယ်အခုဆိုရင်ဒါ39ယောက်ကျော်ဒါထိခိုက်ဒဏ်ရာရသေဆုံးအဲ့လိုမျိုးတွေထိဖြစ်တယ်အဲတရားနီးပါးလောက်ထိဒဏ်ရာရတာမျိုးရှိတယ်ဆိုပြီးတော့သိရတယ်ဒါဒေသခံတွေပိတ်မိနေတယ်ဗောနော်သူတို့အရန်ကြောက်ကြတယ်ဗောအပြီးတော့ကျတော့အဲ့လိုအဲ့မှာပိတ်မိနေတဲ့အခြေအတွက်ဆိုရင်6000လောက်ရှိမယ်ဆိုပြီးတော့ဒါပြောကြတယ်ဗောနော်အဲ့ကျတော့ဒေသခံတွေအတွက်ကတော့တော်တော်လေးဒါစိတ်မကောင်းစရာဗောနော်စိုးရိမ်စရာဖြစ်တယ်အဲအေးရလည်းဒါကြောင့်မလို့အဲတိုက်စစ်ကိုအချိန်မြင့်လာတယ်ဆိုပေမဲ့လောရကိုင်ကကြက်နေတဲ့ပုံစံမျိုးတော့သွားတွေ့ရတယ်ပေါ့။အဲ့တော့ဘုံမူဘလို့မြင်လဲပေါ့နော်။ဒါမကြခင်ဘလို့အချိန်မျိုးလောက်ဆိုရင်တော့ကြနိုင်ကောင်းတယ်။ဘလို့အချိန်မျိုးလောက်ဆိုကြနိုင်ကောင်းတယ်ဆိုညီအကူကစစ်စကားရပြောရင်တော့ကြနိုင်ပြီ။စစ်စကားရပြောရင်တော့ဒါကတော့ဟိုပါဘော तू ကဟိုကင်းချီများလို့ကင်းချီများလို့ပြောရရင်တော့ခြေလေးလက်တွေကျိုးခြေလေးလက်တွေကောင်ကကျိုးနေပြီ။ဟုတ်။ကျိုးနေပြီဆိုတော့ဒီခန္ဓာကိုယ်ကြီး body တစ်ခုပဲကျန်တော့ရယ်ပေါ့နော်။ဟုတ်။အဲ့တော့ तू အဓိကအဲ့တော့လူတယောက်နဲ့ကြည့်မယ်ဆိုလို့ရှိရင်ဒီတိုင်းစစ်တပ်နာချုပ်ကလူရဲ့ခန္ဓာကိုယ်ဆိုလို့ရှိရင်ဥမာအန်းကလူရဲ့ခန္ဓာကိုယ်ဆိုလို့ရှိရင်ဥမာစကားခငါးကတောင်ကုတ်ကလက်တစ်ဖက်ဟုတ်အပြီးရင်စကားကိုကြောက်တော်ကလက်တစ်ဖက်ပေါ့ဟိုမှာဒီဟိုဟာကစကားဆန်ငါးဘူးတီတောင်က6တောက်တစ်ဖက်ဟုတ်ဟုတ်ဒါကသာစစ်တွေရဲ့6တောက်တစ်ဖက်ပေါ့အဲ့သူအဲ့လိုဓမ္မသာလင်သူ့ရဲ့အင်္ဂါရက်တွေပြည့်စုံအောင်အဲ့ဒီမှာမှဟိုဒီစာလာစာတို့ဒီတိုက်စီးတို့ဘာလို့ဆိုတော့ तू ကမျက်လုံးတို့နရွက်တို့ပေါ့ तू နေရာလေးနေ तू အဲ့တော့ကျန်တာဘာမှမရှိတော့ तू က body ရိုးရိုးပဲကျန်တော့ရေလို့ပြောလို့ရတာပေါ့လက်လေခြေထောက်လေးမရှိတော့ဘူးတော့ဒီစာကဆန်ငါဘူးတီတောင်ဆိုလဲကျသွားပြီစာကကိုကြောက်တော့ဆိုလဲကျသွားပြီဒါခြေတွေလက်တွေအကုန်ပြက်ကုန်တာသူရဲ့တကယ်ဟိုပင်မအထောက်အကူဖြစ်တဲ့ခြေတွေလက်တွေပြက်ကုန်တယ်ဒီနားမျက်စိတွေဖြစ်တဲ့စာရဖားတို့ပြီးရင် तू ကိုကူညီမဲ့ဟုတ်လားရရင်ကုတ်ပေးမဲ့နေရဟိုကလောက်ပါပြီးရင်ကို့မှာအနာရှင်ရဆေးထဲမဲ့လက်ဖြစ်တဲ့ဟိုလက်ချောင်းလေးတွေဖြစ်တဲ့ဒီဆေးတက်လေဟုတ်ဟုတ်မရှိတော့ဘူးမရှိတော့ဘူးသူ့မှာဘာမှအထောက်အကူရှိတယ်ဒီ body တစ်ခုပဲရှိရတယ်ဟုတ်အဲ့တော့ body တစ်ခုတည်းနဲ့ဟိုကဖြစ်နေတာကိုခံနေတာပေါ့နော်
ဘော်ဒီတစ်ခုနဲ့အေးတွန့်လိမ့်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 ဘောဟိုဟာလို့ပြောရမှာဆိုဘယ်လိုပြောရမှာရေသူမလို့လို့ပါရေသူမမှာလက်ပါသေးတယ်တီကောင်တီကောင်အေးဗောတီကောင်လို့ဖြစ်နေတာတီကောင်စားပက်ခံရတယ်လို့မျိုးပုံစံမျိုးဖြစ်နေပြီဗော तू ကအဲ့မှာဒီဘော်ဒီတစ်ခုတည်း तू ကအသက်ဟိုမထွက်ခင်အချိန်ထိတော့ तू ကမကြသေးဘူးမကြသေးဘူးလွတ်နေအောင်ပါပဲအေးလူလွတ်နေအောင်ပါမကြသေးဘူးဆိုတော့ तू ရဲ့ခံနိုင်တဲ့အားနဲ့ဗော तू မျက်လုံးမမမြင်ရတော့တာဖြစ်တဲ့အတွက်အနားရောင်လဲခေါင်းနဲ့ဒီလိုတိုက်လို့ရရင်တိုက်မှာပဲဟိုတယ်မှာအဲ့လိုမျိုးပေါ့နော်ဒီဟိုပခုံးနဲ့တွန်းလို့ရရင်တွန်းမှာပဲပေါ့ဒီလိုမျိုးပုံစံအနေထားပဲရှိတော့တယ်ပေါ့အဲ့တော့ခြေဒီလက်တရတော့မရှိတော့တေချာသွားပြီအဲ့တော့ဘော်ဒီတစ်ခုပဲကျန်တော့တယ်ဒီဘော်ဒီကတော့တိတ်မကြဘူးဆောင်းနဲ့ညီလေးပြောတဲ့အထဲထဲမှာပါပြီးသားပေါ့လောက်ရကန်ရအေးကလောက်ရကန်ရကြက်နေတာဒီဒေသခံပြည်သူလူထုအတွက်လည်းပြန်ပြီးတော့ငဲ့ရသေးတာပေါ့နော်တချို့ဟိုဟွာဖြစ်တယ်ဟိုစစ်တပ်လိုပုံစံမျိုးဆောင်းမကမ်းမမသိရင်တော့ပြည်သူမငှဲ့ညာဘူးဆိုရင်တော့ပြည်သူလည်းဖြစ်ချင်ရဖြစ်သွားဆိုပြီးတော့လို့ရင်တော့ဒါပြီးရကြာယူပါတော့။ဒါပေမဲ့လူသားလွတ်နာဖြစ်အောင်ဒါပြည်သူလည်းအဆင်ပြေအောင်ဟောဖြစ်အောင်ဒီပြီးလို့ရှိရင် तू ကခွာချက်လုပ်ထားတာဟိုဘက်ကဒီတောင်ကိုကိုဟောဖြစ်လိုက်အန်းဟောဖြစ်လိုက်နေအမှန်တကယ်ဒီကလူဟိုပြေးလိုက်ဟိုကလူဒီလာလိုက်တိုက်နေတာမဟုတ်ဘူး။အင်အားဖျံခွဲထားတယ်အင်အားကဘယ်လောက်ထိကြီးမားနေလဲဟောဖြစ်နေလဲဆိုတဲ့ဟာပေါ့နော်။အဲ့တော့ဒီလောက်အင်အားကြီးနေတိုက်နေတာဖြစ်တယ်စိတ်တဲ့အင်အားဖြစ်နေတာလုံးနဲ့ဟိုဖြစ်တယ်ဟိုအရန်ကိုကောင်းနေပြီပေါ့နော်ကောင်းတဲ့ခါကျတော့အချင်းအဲဒီအချင်းကြာလာတဲ့အမျှကတော့ခန္ဓာရရတော့မရှိတော့ဘာဖြစ်လို့လဲသူ့မှာစားဒီခန္ဓာကိုအားရှိဖို့လည်းစားတဲ့ပါဇက်ပေါလည်းမရှိတော့ဘူးစားတဲ့ပါဇက်ပေါရှိရင်တော့မှာပဲစားဖို့အတွက်ရိတ်ခါမရှိတော့လို့ဟိုကောင်ဘုံမှုတယောက်တော့မလုပ်လားအစာရည်သာငတ်ပြီးတော့မှရှော့သွားတဲ့အဖြစ်မျိုးတွေဖြစ်လာပြီပေါ့နော်ဖြစ်လာပြီဆိုတော့ဒီ body တစ်ခုလေးကတော့ဆက်ပြီးတော့ရှင်သန်ရင်လည်းခဏပေါ့ကြီးကဟိုတွေးယူသေးတဲ့ရှင်သန်တဲ့အနေထားပဲရှိတော့မှာပေါ့အဲ့တော့ခဏလောက်ပဲရှင်သန်တော့မယ်လို့ပြောလို့ရတာပေါ့ဟုတ်တယ်ပုံပြီးတော့အဲမကြခင်ကမှဒီဘကူးပြောင်းလာတဲ့ဒါအဲ့ဘက်မှာနေခဲ့ဘူးတယ်ပေါ့နော်ဒါဘကူးပြောင်းလာတဲ့ဒါဘုံမှုတယောက်ဆိုလဲသူပြောပြတာဆိုလဲတော်တော်လေးကိုအချင်းနေဆိုးရနေပါဘုံကအဲကာကင်းကုန်းတို့ပွိုင်ကုန်းတို့ဆိုတာကချင်းနီယာဖွဲ့ထားတာဘုံကတကယ်ပြောရင်လေချင်းနီယာဖွဲ့ထားဒါပေမဲ့အဆက်တွေဘုံမှုထားထားတယ်ပြီးရင်အဲ့မှာဒါဒီ point fight တွေဆက်လက်တွေပေါ့နော်အဲသူတောင်းတဲ့ဟာတွေတော့ပေးထားတယ်ဒါပေမဲ့ပြစ်တက်တက်လို့မရှိဘူးပြစ်တက်တက်လို့မရှိဘူးဟိုဒီဆက်သွေးရောက်ဖွဲ့တွေကအဲ့ပတ်သက်ပြီးတော့မလုတ်တက်ဘူးလေအဲဒါဒါတွေနဲ့သူတို့မရင်းနေဘူးမပြစ်တက်ဘူးဖုံကြီးနဲ့ဘီးနဲ့ဖြစ်တာဘလုံးမမဆက်တွေရရေရားတွေလမ်းကုန်လို့ဆော့ချက်ဖီးလို့တော့အဲ့လိုမျိုးနေထားဖြစ်တော့သူနေစင်နဲ့မျှသူကြောက်လန့်နေရတာအရာဖွဲ့တွေကတော်လည်းညာသူတယောက်တည်းနေမှာမဟုတ်ဘူးကျန်တဲ့သူတွေအကုန်လုံးကပြောကြတော့အဲပွိုင်ကုန်းဆိုပေမဲ့အဲ့လိုမျိုးတွားရလာရတဲ့ဟာစဒါအဝေးကြီးပေါ့နော်အဲရှုံမြောင်နေတဲ့ကနေတွားပြီးအဲ့လိုတွားတကယ်ဖြစ်ကြည့်ဒါမကူနိုင်ဘူးပေါ့နော်အဲ့တော့ကျတော့သူတို့ကိုသူတို့အဆုံးဆုံးပြီးတော့တွေးပြီးတော့တွားရတယ်တဲ့အဲတွားပြီးအဲ့မှာဆောင်းရတယ်ဆောင်းပြီးတော့ဒီဟာကြီးလာပြီးတော့တိုက်ပြီးဆိုတဲ့ခါကျရင်ငါပြေးရလောက်တဲ့အချိန်ရတဲ့အထိပဲငါပြစ်မှာအဲသူတို့အတွေ့ရအဲပုံမှန်ဆိုရင်ဒီဂုံးမကြဖို့အတွက်ကိုလုံးဝအသေးခံပြီးချမယ်ဆိုတဲ့စိတ်မျိုးနဲ့နေတာမဟုတ်ဘူးပုံမှန်အဲ့လိုနေရမှာပေါ့နော်ဒါတူအဲ့လိုမဟုတ်ဘူးငါပြေးဖို့ရအောင်ပေါ့နော်ငါပြေးဖို့အချိန်ရအောင်အဲချက်ချင်းတက်မကျုံနိုင်အောင်လို့သူကဒီဟာကိုပြစ်မယ်ပေါ့နော်ပြစ်ပြရတဲ့ငါလက်မယ်ဆိုရအတွင်းနဲ့သူတို့နေကြတယ်ပေါ့နော်အပြုအဲ့မှာရှိရလူအကုန်လုံးကလည်းအဲ့တိုင်းပဲအဲ့မှာရှိတဲ့အခြားစစ်သားတွေအကုန်လုံးကလည်းအဲ့တိုင်းပဲခုနလိုပေါ့နော်ဘီးကင်ပြီးတိုင်ပဲနေပေါ့နော်အပြုကျအဲဒီအဲအ ोच्च ထောက်ပံ့မှုအနေနဲ့ပြောမယ်ဆိုရင်လည်းဘာမှဟိုဟာမဖြစ်ဘူးပေါ့နော်မရှိဘူးမရဘူးအဲပြီးတော့ကြဒီအချို့ဟိုပုံစံနေရအစပေါ့နော်ဟိုဘယ်လိုပြောမလဲဟိုဟာငက်ပြက်ဆုတ်ပြက်ပြီးတော့ဟိုမှာသဘင်နေဆိုလဲအရှိကြီးမိုးစစ်မွေးဆိုလဲအရှိကြီးအဲအဲ့လိုပုံစံမျိုးတွေဖြစ်တယ်ဘလုံးဝစစ်သားနဲ့မတူတော့ဘူးအဲပြီးတော့ကြဟိုတယောက်နဲ့တယောက်ကဆရန်ဆောင်နေကြတာဟိုဒုက္ခဒုက္ခတွေရောက်နေရောဟိုကအဲနည်းနည်းလောက်ဆိုတာနဲ့တိမခံတတ်ကြတော့ဘူးအချင်းချင်းဖြစ်တဲ့ဖြစ်စဉ်တွေကလည်းအများကြီးပဲပေါ့နော်အဲပြီးတော့ကြတော့တခခုဆိုရင်သူကဟိုမင်းလည်းလွတ်အောင်ပြေးငါလည်းလွတ်အောင်ပြေးဆိုတဲ့ပုံစံမျိုးနဲ့တခါလေအဲအောက်ကိုပြောထားပြီးသားအဲ့လိုပုံစံဖြစ်နေတာအဲပြောကြအခုနောက်ပိုင်းဆိုရင်ဒါအခုမှသင်တန်းဆင်းလာတဲ့အဖွဲ့တွေကိုအဲ့ဘက်မှာသွားလှုပ်ခိုင်းတာရှိတယ်ပေါ့နော်အဲ့ကြအများကြီးပဲတဲ့တောက်တော့လေအဲ့လိုတေကြကြေကြတာပေါ့နော်အဲပြီးတော့ဒီသူ့အောက်မှာဆိုရင်ဆက်သွေးတက်စုမှု၄ယောက်ရှိ၄ယောက်လုံးတည်တယ်၄ယောက်လုံးတင်းနေရာစီပွိုင်နေပေးထားတယ်ပေါ့နော်အဲ့ဟာတွေအကုန်လုံးကျုံခံတည်တယ်အဲပြီးတော့ကြအဲ့လိုမျိုးဖြစ်လို့ဆိုပြီးတော့နောက်တန်းနေပြီးတော့တဲအေးဘူကြီးနဲ့သွားချိန်ခံတယ်တဲ့ဝေ6ပြတ်သွားအဲအဲ့လိုနေတာပြီးရင်သူတို့တက်မှာအရာရှိကိုမကြံတော့ဘူးအဲနောက်ဆုံးအဲ့စကန်းနေကုန်ကြတယ်ပေါ့နော်အဲ့အနေထားတွေဖြစ်တယ်တဲ့ပြီးတော့ပိတ်ဆို့ခံရတဲ့ဟာတော်တော်ချင်းချင်းဆိုးတာပေါ့နော်ဟိုတခုခုဆိုရေးတော့မခတ်ရဲတဲ့အနေထားတွေဖြစ်တယ်ပေါ့နော်အဲအကြောင်းမရှိရှိတဲ့ဟာတောက်ရတယ်အဲ့စားစရာလေးတခုကြောင့်မလို့ရံဖြစ်ကြရရှိတယ်ခေါက်ဆဲရောက်တခုတထုပ်ကြောင့်မလို့
เออเตี้ยวเนี่ยเตี้ยวเจ็ดแต่ละที่เส้นนี่ที่พิจารณาชี้เลยสูบเยอะตัวเราชี้นี่ใส่แต่ที่ตัวเราอยู่ยืนเอาเนาะเบี้ยคุ้มอ่ะแต่นั้นเส้นละวายสูบเยอะดูดิไอ้ดูดิอะไรเกี่ยงแบบว่าเตี้ยได้ไหมเพียงในสูดอะไรดูดิเบี้ยเดินยันเนี่ยเบี้ยเทได้ดูดิทีลูดิอะไรกงลุงอ่ะได้ไหมสูบเยอะยาวแล้วมันหูเดือดด้วยบ่เนาะตัวเราบลูมาเอาชั่วลงมาอ่ะกงลุงอ่ะพี่ไหมไอ้พี่วิสูดิหาอะไรดูมันไล่พันบุบเลยอู้บ่เนาะ
ီးခံကြီးနဲ့နေလို့မရဘူးပေါ့နော်။အောက်ကအဖွဲတွေအစားအဲကောင်းဆောင်တွေ့မယ်ဆိုတဲ့ပုံစံမျိုးတွေဖြစ်နေရတယ်အများကြီးပဲပေါ့နော်။အဲ့ဘက်မှာရှိရဲ့ဥဆောင်တဲ့သူတွေကတခုခုမှားယွင်းပြီးတော့လှုပ်လိုက်မိတာနဲ့ဒီတစ်ဖက်ကအေအေကိုလည်းကြောက်ရတယ်။ကို့အတွင်းထဲမှာရှိတဲ့သူအုပ်ချုပ်နေရတဲ့သူကိုလည်းကြောက်ရတယ်။အဲအဲ့လိုနေထားရတဲ့ဖြစ်တယ်ပေါ့နော်။အဲအခုဆိုတာဒီဒီအမ်ဘဒန်လန်းတော့အဲ့ဘက်ကနေပြီးတော့လာတဲ့စစ်ဂျင်တန်းတွေပါတွေကအစဒါကျွန်တော်အဖွဲ့တွေကဖြတ်ပြီးတော့တိုက်ခိုက်နိုင်တာတွေရှိတယ်။အဲပြီးတော့အဲ့ဘက်မှာလုံကျွေးယူပေးတဲ့ဒီလန်းလန်းကင်းနေရာစာဖြတ်တိုက်တာတွေရှိတယ်။ပြီးတော့အဲ့ဘက်ကမြေနေထားတဲ့တကယ်တမ်းပြောမယ်ဆိုသူကဟိုလှုပ်လှုပ်ကောင်းတဲ့နေရာတွေကြီးပဲ။ဒီတော်လိုင်းအဖွဲ့တွေကလှုပ်လှုပ်ကောင်းတဲ့နေရာတွေကြီးပဲပေါ့နော်။အဘွားနေတာဒီကပယံနေတဲ့ကြီးပဲအဲ့လိုမျိုးလှုပ်လှုပ်ကောင်းတဲ့ဟာတွေကြီးပဲပေါ့နော်။အဲအဲ့လိုမျိုးလှုပ်ခံရပြီဆိုရင်လေလုံးဝဘာမှပြန်မလုပ်နိုင်ဘူး။ပြီးရင်အဖွဲတွေကအရင်စနစ်ကောင်းတယ်ပေါ့နော်ဟိုရင်နန်းတာတယ်ကျွန်တော်တို့ဒါဟိုခြုံခိုးလို့ကောင်းမဲ့နေရာတွေရွေးတာပြီးသားအဲ့နေရာရောက်မှန်းထားသူတို့ကလည်းမှန်းထားတယ်ပေါ့နော်ဒီနေရာရောက်ရင်လှုပ်ခံတေချာဖို့လည်းလှုပ်ခံတယ်ဒါပေမဲ့လှုပ်ခံအတိုင်းမှလည်းဘာမှပြန်မလုပ်နိုင်အဲဟိုကလည်းခေါင်းပါတဲ့နေရာတွေကြီးရွေးထုတ်တယ်ရှေ့၃စီးသွားလှုပ်ပေးလိုက်တယ်နောက်၃စီးကြံခဲ့ကြံတဲ့အလျားဟာတွေအကုန်ဖြတ်ကြိတ်တာအဲ့ထဲမှာအကုန်ပါတယ်အဲအဲ့လိုမျိုးတွေးထားပြီးသားပုံကသိရမလားဒါကြောက်မှမပါမလား view မှပါမလားအေးပါမယ်ဆိုဘလို့နေရာနေလိုက်မလားအားတေးကြပါလေကွာဒါ3စီးလုံပြီးလိုက်3စီးချက်ခဲ့လိုက်ကျန်တဲ့ဟာအကုန်ကျုံးဆိုရအဲ့လိုကျုံးတာအဲ့ကျုံးတိုင်းမှာလည်းဘာမှပြန်မလုပ်နိုင်ဘူးလေနောက်ဆုံးဒါချို့ဖြစ်စဉ်တွေမှာဆိုရင် MI 70ချက်ချင်းရောက်လာလို့အဲလွတ်သွားတဲ့ဒါဖြစ်စဉ်တွေရှိတယ်ဗောနော်အကြီးပိုင်းတွေဗောနော်အဲ view မှတွေပါလွတ်သွားဖြစ်စဉ်တွေရှိဒါပေမဲ့အောက်ကောင်တွေကတုံယုံပဲအကျုံးလည်းသိနေချင်တာအဲ့လိုဗောနော်သူတို့အကြီးပိုင်းနေကြရင်ခုနလို70နဲ့ရောက်လာတယ်ခေါ်သွားတယ်အခါကောင်နေကြအပုံလိုက်ပစ်ထားခဲ့တယ်အဲအဲ့လိုခြေနေတွေဖြစ်နေတာပေါ့နော်ဒါဘာဖြစ်ဖြစ်အန်းကတော့ခြေနေကောင်းတယ်ပေါ့နော်အဲဘလိုပဲဖြစ်ဖြစ်ဒေချာတာကတော့ဒါအကိုထုံးကလည်းပြောထားတယ်ဒီအဲနှစ်ကုန်ပြင်းမယ်ဆိုပြီးပြောထားရှိရတဲ့ဒါဒေချာပေါ့အချိန်တိုင်းတော့ရမယ်ဟာဖြစ်တယ်အခုကတိုင်းစစ်ဌာနချုပ်နှစ်ခုကိုတိုက်နေရတယ်လို့ဖြစ်နေတော့နည်းနည်းတော့သိခံရမှာပေါ့နော်အဲနောက်တစ်ခါလာတာဘုံကကျွန်တော်ဟိုးမြင်တဲ့လှုပ်ထက်တဲ့စစ်တပ်ရဲ့အကျင့်ပေါ့နော်စစ်တပ်အကျင့်ဒါအဲတဝဲတည့်ရချောင်းလမ်းဘက်မှာပေါ့နော်အဲမှာသူကမြေတဲကားနဲ့အဲမြေတဲကားနဲ့လိုက်လာတဲ့ဒမ်းနေတယ်နော်အဲ့ဒါအဲမြေတဲကားနဲ့လိုက်လာတဲ့စစ်သားတွေကိုကျောင်းဖွဲ့တွေကမိုင်းဆွဲရတိုက်ခိုက်တယ်ပေါ့နော်အဲပုံမှန်ဆိုရင်သူတို့ကအဲမြေတဲကားပေါ်မှာမပေါအောင်သွားတာလေနော်ဟိုတိရောလားငုတ်တုတ်လေးထိုင်ပြီးတော့ဘာမှဝိုက်နေပါလေမကြည့်ဘူးဒီတိုင်းပဲအဲဒါပေမဲ့အဲ့လိုမျိုးသွားတဲ့ဟာရဲ့သတင်းကိုရအောင်ယူပြီးတော့တိုက်ခိုက်နိုင်တာလေကျွန်တော်တို့တပ်ဖွဲ့တွေရဲ့အားသာချက်လို့ပြောရမှာသတင်းရယူတာလေပြီးရင်ကျွန်တော်ထင်တာတော့ပြည်သူလူထုထောက်ခံဖို့ပေါ့နော်ညာအဲ့လိုဟာမျိုးတွေလေဒါအားရစရာတွေရှိတယ်ပေါ့နော်အကြအရင်တုန်းကဘုံကြုံခဲ့ဘူးလေဖြစ်စင်နေပါရဲ့နဲ့ဒါကြောင့်အဖွဲ့တွေသင်ကန်းစာရအောင်ဘယ်လိုမျိုးကြီးပြောလို့ရသင်ကန်းစာရအောင်ဘယ်လိုမျိုးပြောရအဓိကညီရေကန်မြေကန်နဲ့ရမ်းဆိုင်တယ်ပေါ့ဆိုတော့ညီလေးပြောရေကန်မြေကန်ပြည်သူလူထုကဘယ်ဘက်ပါလဲဆိုတော့ဟုတ်တယ်အရန်အရန်ဟိုပါဖြစ်တဲ့အရေးကြီးဆုံးအချက်ပေါ့နော်အဲ့ဒီမှာဒီဟာနဲ့ပြောရလို့ရှိရင်ဒီဟိုစကားငါပေါ့နော်စကားငါတောင်ကုတ်ကဒီတက်မမှုပေါ့ဘူဂျုတ်ကောင်းမြတ်ပေါ့ဘူဂျုတ်ကောင်းမြတ်က2009ဝင်းကျင်လောက်မှာ2009နဲ့တူတယ်2009မှာ तू ကဒီဘောဂလိကြီးဘက်မှာ तू ကရှည်တန်းဝင်တဲ့ချိန်မှာအဲဒီတိုင်းသားပြည်သူဒီဟိုတော်လန်ရေးတက်ဖွဲ့တွေကို तू ကဖျက်လိပြက်လှုပ်တာဟုတ်ဟုတ်ဖျက်လိပြက်လှုပ်တဲ့ခါကျတော့ तू ကဘယ်လောက်ထိလှုပ်လဲဆိုလူတယောက်ကိုဆန်အိတ်တစ်ပိုင်းပဲတေဆောင်ဝင်းပြုမယ်ဒါတောင် तू ကဟိုကလမ်းလျှောက်ပြီးတဲရမှာဒီအဲဒီတော့တောက်ရိတ်ခတ်ဒီတောက်ရိတ်ခတ်ချောင်းပေါ့ဒီပလောက်ကဟိုတရာမထိုးရသေးဘူးတရာမထိုးရသေးဘူးဇက်တွေပါလေမရှိဘူးပေါ့နော်အဲ့တော့လှေနဲ့ကူးပေါ့လှေနဲ့ကူးရလို့ရှင်ဒီဘက်ရောက်လို့ရှင် तू อ่ะအဲ့မှာစန်တေးကို तू อ่ะဟိုအဲ့2009ဝင်းကျင်လောက်မှာတိမ့်ချီပြီးတော့မှ तू อ่ะဟိုဈေးရတက်သွားတာဟုတ်ဈေးရတက်သွားဘာလို့လဲဆိုတော့တော်ထဲမှာရှိတဲ့အဖွဲတွေကဒီမျိုးဘွားအဖွဲကတဲပြီးမှ तू อ่ะရောက်มาလीအဲ့တော့မျိုးဘွားအဖွဲကိုပါ तू อ่ะကန့်သက်ထားတဲ့အခါကျရွာအဖွဲတွေကိုကန့်သက်ထားတဲ့အခါကျတော့တော်ရဲအဖွဲတွေစီတီရိတ်ခါမရောက်တော့ဟုတ်မရောက်တော့အဲ့မှာတက်မမှုကသူကဒီဟိုလမ်းကြောင်းတူလမ်းကြောင်းရှိရဲ့အချိန်မှာသူကဘယ်လိုလုပ်လဲဆိုတော့တို့ဒီပါဆာငါကားတွေတေပါကြီးတွေဟိုခ
kong kong apa apa yang anu waru baru alumio li, thora thora ji ini ji mata biru mana, alumio kabo no, hari kane dua lighta, lighta sih mah, item aku kata deh ubah pi pi ba, tangi tangi u, yang bi ne kain awo no, kain aja sih mah dua ai di item aku si dia baga biya berena, nino ai apa amun eh kau ne alumio Jai biro mari, ni lalu ni baru itu tua, wapih biro mana? Alu mih wapih biro tu diwara mana? Aro dihaga, so na ni lebih orang di lalu mih tu kari itu, piah biro wapih naik mih tu, di mederi kari ni tu kobiyo macam ni kabo, kobiyo te biro mana tu? Luya kiri tu ada apa? Tu ada soal ni mana? Tu aku dah tahu tu, bido lulu ada kare, tu lain dah boleh kare, drembe bida mana? Drembe bida tu, aro Minu utahkan ni deh, pidua belau jangan dulu le. Adeh, adi deh, no. Belau jangan dulu. Dah macam terus mah satu objek ada si deh. Di mana tu lang, aru utahkan ni deh lulu. Lagi si dia malu deh, wainan deh. Nen si dia ni, terus mida dulu deh. Pih jaga orang terus deh lobby lay lulu, oji deh, oji mida dulu deh. No terus dahai utah tipi ada si deh. Dah macam, ahi utah tipi ada aga bahaya le so ni ya. Tu tenap yang utah video mah. Adeh. Aru utahkan malu, utahkan malu, tempi orang deh. Turi le, itu cuta gua pare. Nego kerja aku, mui kerja aku, kaum pare kau ini pare bono. Tadi ada hal aku. Aro, tenapa yang tau video mah, dia tau kan kainnya le kau ni pare. Tenapa yang tau video mah, tau kan kainnya le kau ni pelai, pelai le sih. Minu nego mula tau kan elu belau sih le sura. Kuwa aku, seni pi ambio mah, tuh jiji bono. Seni pi ambio tuh jiji. Aro ngai ngai bai, baca nolip pin deh bono. Alanai nafte lah. Ngai ngai bai, alanai bono. Alanai nafsi doh dia. Tolai dia boleh dia. Alanai pihau cah video mah. ดีกว่าการตายนั่นแหละนี่ปีเดียวแหละนี่กองกอดเดียวมีรอมอะไรนั่นมันไม่เจ้าเอาเจ้าพี่จะรู้เรื่องเท่ากันมูเลยพี่คุณน่ารู้ทุกอย่างแต่ลงในส่วนเราไม่ใช่เราส่วนเดียวทุกนี่เนี่ยตีเต็มไปหมดเนาะที่ก็เราของต้องเสียจริงนะของต้องของอีโน่ของต้องโน่จนทุนเองมันจะโอ้แล้วเด็กชาวเรียนแต่เวทเตอร์ลุยยาดีเลยของเวทเตอร์ลุยยาวอ่าเจ้าเลยที่จะชินีมาสู้เกมอ่ะฝากกูพี่เอาหน้ามิวนั่นน่ะจะเลี้ยงเวหน้ามิวจังว่าเลิกเสียจริงเนาะ กูส่วนนั้นจันรู้ได้อันนี้ประเด็นชินีต้องกูเนี่ยประเด็นชินีบ่เนาะได้ตอนแรกจะพูดดีเย่เราสอนนายมูชินีดีกูได้พี่ว่าพี่ดูมั้ยอายาจินเนี่ยพูดพี่เอาลูกอายาจินเนี่ยพูดแต่จันรู้ว่าลูกจะพี่ยอมยอมรับมั้งบุอายาจินเนี่ยไม่ตัดเห็นดีกูจันรู้ว่าอายาเนี่ยจันรู้ว่าเสียเบียนเบียบเราเราน้องน้องสิทธิ์นี่มาเลยที่เด็กปูพี่ยอมอายาเดียกเอาเนี่ยตัดเห็นดีเล่ามาบุสามีจะช่วยบ่าวลูกยังได้ยังขายมาเลยเอาลูกไปจุดเดียวมาเลย